စကိုင်းတိုင်းဒေသကြီးမြို့သားလွတ်တော်ကိုယ်စားလှယ်အမှတ်7ဦးပြည့်ဖြိုးစံဆွေးနွေးနိုင်ပါပြီလေးစားပါသောမြို့သားလွတ်တော်ဥက္ကဋ္ဌကြီးနဲ့လွတ်တော်ကိုယ်စားလှယ်ကြီးများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ကျွန်တော်ကတော့စကိုင်းတိုင်းဒေသကြီးမြို့သားလွတ်တော်ကိုယ်စားလှယ်အမှတ်7ဦးပြည့်ဖြိုးစံဖြစ်ပါတယ်ယနေ့မှာတော်စိုးစိုးမြင့်မွန်ပြည်နယ်မြို့သားလွတ်တော်ကိုယ်စားလှယ်အမှတ်7တင်သွင်းထားတဲ့အခွန်အဂတိနဲ့ဆက်လင်းတဲ့အဆိုကိုကျွန်တော်အနေနဲ့ထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်လေးစားတဲ့ဥက္ကဋ္ဌကြီးခင်ဗျာနိုင်ငံတကာအဂတိလိုက်စားမှုစောင့်ကြည့်ရေးအဖွဲ့ဖြစ်တဲ့ Transparency International ရဲ့ထုတ်ပြန်ချက်အရကျွန်တော်တို့မြန်မာနိုင်ငံဟာအဂတိကင်းရှင်းညွှန်ကိန်း CPI အမှတ်100ပေးတာမှာ16မှတ်ရပြီး182နိုင်ငံမှာအဆင့်169အထိနောက်ကျကျန်နေခဲ့တာကိုတွေ့ရှိရပါတယ်ဒါဟာကျွန်တော်တို့နိုင်ငံမှာအဂတိနဲ့ပတ်သက်ပြီးတော်လေးဆိုးဝါးနေတဲ့အခြေအနေလို့ယူဆလို့ရပါတယ်အဂတိလို့ပြောတဲ့အခါလူများစုကလံငွေလက်ခံရယူမှအဂတိမြောက်တယ်လို့ရေဘူးရနားလေထားကြပါတယ်တကယ်တော့အဂတိဟာလက်စားတာတစ်ခုတည်းမဟုတ်ပါဘူးယာရုတာဝန်ရအန်နှင်းထားတဲ့လုပ်ပိုင်ခွင့်ကိုအလွဲသုံးစားပြုပြီးမိမိကိုယ်ကျိုးမိမိအတိုင်းဝိုင်းကောင်းစားရေးအတွက်လုပ်ကိုင်ဆောင်ရွက်မှုတွေနိုင်ငံတော်ပိုင်ဘဏ္ဍာငွေအချိန်နဲ့ပစ္စည်းကိရိယာတွေအသုံးပြုကာအကျိုးစီးပွားပဋိပက္ခဖြစ်ပေါ်စေတာတွေအားလုံးဟာအဂတိတရားတွေပဲဖြစ်ပါတယ်ကမ္ဘာပေါ်မှာအဂတိတရားကိုထိရောက်စွာနှိမ်နင်းပြီးဖွံ့ဖြိုးတိုးတက်သွားတဲ့နိုင်ငံတွေရှိကြပါတယ်အဲ့ဒီနိုင်ငံတွေရဲ့တူညီချက်တွေကိုလေ့လာကြည့်ရင်တင်းကျပ်ပြတ်သားတဲ့တရားဥပဒေစိုးမိုးရေးရှိခြင်းဝန်ထမ်းများကိုလူမှုစီးပွားဖူလုံအောင်ထောက်ပံ့ပေးထားခြင်းစုံစမ်းစစ်ဆေးမဲ့ဖွဲ့စည်းတွေကိုအမိခိုကင်းကင်းလွတ်လပ်ခွင့်ပေးထားခြင်းနဲ့လုပ်ငန်းစဉ်တွေကို digital စနစ်နဲ့ရိုးရှင်းအောင်လှုပ်ဆောင်ထားခြင်းတို့ပဲဖြစ်ပါတယ်။ဥက္ကဋ္ဌကြီးခင်ဗျာအဲ့ဒီနိုင်ငံတွေရဲ့နမူနာအရရုံးလုပ်ငန်းရှုပ်ထွေးမှုကိုဖြေရှင်းဖို့ e-government digital transformation တည်ဆောက်မှုကအထီးရောက်ဆုံးလို့ဆိုပေမဲ့ကျွန်တော်တို့နိုင်ငံရဲ့လက်ရှိလက်စစ်တာခြေခံကိရိယာနဲ့ကျွမ်းကျင်ဝန်ထမ်းလိုအပ်ချက်တွေကြောင့်ချက်ချင်းဖော်ဆောင်မှုအခက်အခဲရှိနိုင်ပါတယ်မြန်မာနိုင်ငံရဲ့ဌာနတချို့မှာဖြစ်နေကြရုံးပိုင်းဆိုင်ရာရှုပ်ထွေးမှုပုံစံကပြည်သူတို့ကအထောက်ထားပြုလို့လိုရေးဖြစ်စေအခွန်ပေးဆောင်မှုဒါမှမဟုတ် passport လျှောက်ထားလို့ရေးဖြစ်စေအများအားဖြင့်တန်းစီစနစ်နဲ့အလဲကျစောင့်နေရတာပါအထက်ရောက်မှာထောက်ထားမပြည့်စုံတာမျိုးဆိုအပေါက်မှာတင်ပြန်လဲသွားရပါတယ်ထောက်ထားပြည့်စုံလို့အတွင်းရောက်ရင်ဇပွဲ A ဇပွဲ B ဇပွဲ C ဇပွဲ D စတဲ့အညွှန်းမတက်ထားတဲ့ဇပွဲပေါင်းများစွာကိုဖျက်ဆီးရပြီးနောက်ဆုံးကြမှာဌာနအကြီးအကဲလက်မှတ်ရယူဖို့စောင့်ဆိုင်းရပါတယ်အကယ်၍အကြီးအကဲစီဝေးတက်ဖို့သွားတာမအားတာနဲ့ကြုံရင်နောက်တစ်ခါထက်ချိန်းပါတယ်အပြောရတာမြန်ဆန်နေပေမဲ့လက်တွေ့လုပ်ငန်းခွင်မှာတော့ဇပွဲတစ်လုံးနဲ့လုံးကြားလွယ်ကူနေတာတော့မဟုတ်ပါဘူးအထူးသဖြင့်ကာညာနာအခွန်လာဝကနဲ့ passport ရုံးတို့လိုရှုပ်ထွေးလုပ်ငန်းစဉ်များတဲ့ရုံးတွေဆိုတရက်သေးပြီးပြတ်ဖို့အတော့မလွယ်ကူတာပါတချို့ဌာနတွေမှာတခြားဌာနတွေရဲ့ထောက်ထားလိုအပ်တာမျိုးတွေလည်းရှိနေပါသေးတယ်ဥပမာရင်သက်တမ်းတိုးမယ်ဆိုရင်ရင်စစ်ဌာနအာမခံရုံးစီပင်ရုံးစတဲ့ရုံးအသီးသီးကိုတွားပြီးထောက်ထားစုံပြီးဆိုမှကာညာနာရုံးကိုရောက်ရတာပါပြီးရင်ငွေသွင်းတော့စီဝါရေးဘဏ်ကိုတွားပြီးလဲသွင်းရပါသေးတယ်တရုံနဲ့တရုံကြားခီးကလည်းနီးစပ်နေတာမဟုတ်တော့ပြည်သူတွေခမအချိန်ကုန်လူပန်းပြီးအတော်လေးဒုက္ခများကြရတာပါအဲဒီဒုက္ခကင်းဝေးခြင်းအခကြေးငွေပို့ပေးပြီးတစ်ဆင့်ငံပွဲစားတွေကိုအပ်တာဒါမှမဟုတ်အခြားနည်းလမ်းသုံးတာလုပ်ရပါတယ်အဲ့ဒါဆိုအလင်းမြန်ရပါတယ်လေးစားပါတယ်ဥက္ကဋ္ဌကြီးခင်ဗျာဒီလိုရှုပ်ထွေးပွေလီတဲ့ရုံးလုပ်ငန်းစဉ်တွေဟာတာမန်ပြည်သူတွေအတွက်နားလည်ဖို့မလွယ်ကူလာသလိုနေ့စဉ်နဲ့အမျှလူချင်းထိတွေ့မှုများပြားလာရမှအဂတိတရားတွေကပေါက်ဖွားနေတာပါဒါကြောင့်ကျွန်တော်အနေနဲ့အောက်ပါတိုင်းကြံပြုလိုပါတယ်ပထမအဆင့်မှာရုံးလုပ်ငန်းများရိုးရှင်းလွယ်ကူစေပြီးစာရွက်စာတမ်းတတ်မှတ်ချက်တွေကိုကြိုတင်သိပေးဖို့လိုပါတယ်ပြည်သူတွေရုံးမလာခင်ဘာစာရွက်စာတမ်းတွေယူလာရမယ်ဆိုတာကိုရုံးပြင်နဲ့ရုံးတွင်းမှာသတိပေးစာကတ်တာ website နဲ့လူမှုကွန်ရက်တွေမှာရှင်းလင်းစွာကြိုတင်အသိပေးရမှာပါဒုတိယအဆင့်မှာတော့ရုံးနဲ့လုပ်ငန်းစဉ်စံနှုန်းတတ်မှတ်ခြင်းဆောင်ရွက်ဖို့တနိုင်ငံလုံးမှာရှိတဲ့မြို့နယ်တည်တည်ကဌာနဆိုင်ရာတွေဥပမာလှဝကကညနာ EBC နဲ့အခွန်ရုံးတွေခင်းချင်းလုပ်ငန်းစဉ်တွေကိုမြို့နယ်တိုင်းမှာပုံစံတူဇပွဲ A ဇပွဲ B ဇပွဲ C ဆိုပြီးတပုံစံနဲ့နေရာချဖို့ပါရုံးပြင်မှာလမ်းညွန်ဆိုင်မှုဘီနိုင်ကြီးတွေချိတ်ဆွဲပြီးပြည်သူကဘယ်ဆွဲသွားမှအတိအကျသိနေအောင်ပြုလုပ်ခြင်းဖြင့်ဂျားကန်ပွဲသားလမ်းကြောင်းနဲ့တခြားနည်းလမ်းတွေကိုအလိုလိုလျော့နေစေနိုင်မှာဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့ MVD4U MyID တို့လို application ပြုလုပ်ဖို့ပါပြည်သူလူထုတရက်လုံးလွယ်တကူသုံးနိုင်မဲ့ State Service Guide application တစ်ခုကိုဖန်တီးပြီး Play Store နဲ့ Apple App Store တို့လိုနေရာတွေမှာတင်ပေးထားရပါမယ်ဌာနဆိုင်ရာအညွှန်းတွေနဲ့ဥပမာ EBC လာဝကအခွန်ကညနာဆိုပြီးခေါင်းစဉ်တက်ကဆောင်ရန်ရှောင်းရန်လမ်းညွှန်ချက်များနဲ့ဖြည့်ဆွဲရမယ့်နမူနာပုံစံစင်ပယ်ဖောင်တွေကိုဖုန်းထဲကနေကြိုတင်လေ့လာနိုင်အောင်နားလည်လွယ်အောင်ပြထားရပါမယ်လူတန်းနဲ့ရှိသုံးမဲ့ application ဖြစ်လို့ကြော်ညာထည့်ရင်ဝင်ငွေရနိုင်သလိုနိုင်ငံတော်ရဲ့ရေးကြီးသတင်းတိုတွေကိုလည်းပြည်သူလက်ထဲဓာတ်ရိုက်လွှင့်တင်ပေးနိုင်မယ့်အစီအစဉ်ဖြစ်ပါတယ် digital နဲ့နည်းပညာကော်မတီကဥဆောင်ရေးဆွဲရင်အဆင်ပြေလောက်ပါတယ်ပြည်သူတွေချိန်ကုန်သက်သာစေမဲ့ online booking စနစ်နဲ့ e-test စနစ်တွေကိုလည်းအတက်နိုင်ဆုံးဆောင်ရွက်ဖို့နဲ့ဖြစ်နိုင်ရင်နိုင်ငံတော်ဘတ်ဂျက်တစ်ခုတည်းကိုအားကိုးမဲ့အစားပုဂ္ဂလိကကဏ္ဍနဲ့ပူးပေါင်းပါဝင်ခြင်း PPP နည်းလမ်းကိုသုံးစွဲရင်ဘဏ္ဍာငွေကုန်ကျမှုသက်သာပြီးပုံမူမြန်ဆန်ထိရောက်လာမှာဖြစ်ပါတယ်ဥက္ကဋ္ဌကြီးခင်ဗျာလာစာနေပါခြင်းကအဂတိတရားကိုဓာတ်ရိုက်မဖြစ်ပွားစေပေမဲ့တွေ့ဝိုက်ပြီးကြီးကြီးမားမားပတ်သက်နေပါတယ်
ဥမာတောင်မှာတီလာဆောင်နိုင်မယ်ဆိုတဲ့စကားပုံတိုင်းပါပဲလူမှုဖူလုံရေးမပြည့်တင်းမှာကဥပဒေရတင်းကျပ်မယ်ဆိုရင်စေးတဲ့ဘေးဥသာပုံမှုဖြစ်စေမှာဖြစ်ပါတယ်အာဂရီတရားကိုထိထိရောက်ရောက်ကင်တွယ်တဲ့နိုင်ငံတိုင်းဝန်ထမ်းလစာကိုမြင့်တင်ပေးရုံမကကျန်းမာရေးခြားခံစား권နဲ့ပင်စင်အထိတိုးမြင့်ပေးပြီးမှလှုပ်ဆောင်ကြတာပါဒါကြောင့်ဝန်ထမ်းတွေကိုလူမှုစီးပွားဖူလုံစေမဲ့လစာပေးရမယ့်အပြင်တန့်ရှင်းစွာနဲ့အခွန်ကြီးမှန်းချက်ပြည့်မီအောင်ရှာဖွေပေးနိုင်တဲ့ဝန်ထမ်းတွေကိုအပိုဆောင်ချီးမြှင့်ငွေပေးတဲ့စနစ်ထည့်သွင်းနိုင်ရင်ပိုကောင်းပါလိမ့်မယ်ဒါကလည်းရရှိသွားမယ့်အစီအစဉ်ဖြစ်လို့လက်တော်ရေတိုအနေနဲ့ဝန်ထမ်းသက်သာချောင်းကြီးစနစ်ဆောင်ရွက်ပေးသင့်ပါတယ်ဥပမာသက်သာရိခါရောင်းချပေးတာတလောက်ကိုဖုံးပေမိနစ်တက်မှတ်ထောက်ပံ့ပေးတာသွာလာဈေးထောက်ပံ့ပေးတာမီတာယူနစ်တက်မှတ်ပေးဆောင်တာရာသီလိုက်တည်ယူပို့ဆောင်ရေးရင်ကားဆိုင်ကပါမစ်ထုတ်ပေးတာမျိုးတွေကပုံမအဆင်ပြေပါလိမ့်မယ်သက်သာချောင်းရှိရေးခေါင်းစဉ်နဲ့ရုံးနဲ့မွေးမြူရေးနဲ့စိုက်ပျိုးရေးလိုချိန်ကုန်လူပန်းစီမဲ့ကဏ္ဍတွေကတော့လက်တွေ့မှာသိပ်ပြီးအဆင်မပြေလာပါဘူးအဲဒီလိုအထောက်ပံ့တွေပေးမှသာဝန်ထမ်းတွေအနေနဲ့အာဂရီတရားရဲ့ဆွဲဆောင်မှုကိုထိုက်လျောက်ကာကွယ်ပြီးဖြစ်မှာပါဥက္ကဋ္ဌကြီးခင်ဗျာတစ်ဖက်ကလည်းအာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုလုပ်ပိုင်ခွင့်ပြေဝပေးသင့်ပြီးထိထိရောက်ရောက်ကင်တွယ်စေသင့်ပါတယ်သတင်းပေးသူတွေရဲ့ဘေးကင်းလုံခြုံရေးနဲ့ကာကွယ်ပေးမှုကလည်းအလွန်အရေးကြီးပါတယ်မိဘမွေလည်းမရထီလည်းမပေါက်လက်ထပ်ပွားလည်းမရှိပါပဲရရှိတဲ့လစာနဲ့သုံးဆွဲမှုပိုင်ဆိုင်မှုပုံစံမညီမျှတာတွေကိုကြက်မှတ်ရပါလိမ့်မယ်သင်္ကာမကင်းဖြစ်ရုံနာမည်ကျော်သောရုံနဲ့စစ်ဆေးခွင့်ရှိပါကပုံမအဆင်ပြေထိရောက်ပါလိမ့်မယ်ဒါကြောင့်အခြေခံအဖြစ်တစ်အထက်မှစပြီးတပြေးညီတာဝန်ခံမှုရှိဖို့နေ့ institution လွတ်လပ်မှုအာဂရီတိုက်ဖြည့်ရေးတရားစီရင်ရေးနဲ့မီဒီယာတွေလွတ်လပ်ဖို့သုံးဝန်ထမ်းတွေလုံလောက်တဲ့လစာရရှိဖို့ရည်ချင်းခြေပြုဝန်ထမ်းခန့်အပ်မှုနဲ့ဝန်ထမ်းကျင့်ဝတ်သင်တန်းတွေပေးဖို့လေးနည်းပညာ e-government စနစ်နဲ့လူသားအထီးတွေလျှော့ချဖို့အဲ့ဒီလေးချက်သလုံးဟန်ချက်မြတ်မြတ်ထိန်းကွမှသာအာဂရီမိမ့်မိန်သွားမှာဖြစ်ပါတယ်ဒီကုန်းချုပ်အနေနဲ့ခွန်ထမ်းဆောင်ခြင်းဟာနိုင်ငံတော်ရဲ့အကျိုးကိုတည်ဖို့ခြင်းဖြစ်တယ်လို့ပြည်သူလူထုတရက်လုံးကြဲကြဲပြန့်ပြန့်နားလည်သဘောပေါက်စေဖို့လိုအပ်ပါတယ်ခွန်ဆောင်ရဲ့ရာမှာလွယ်ကူမြန်ဆန်စေပြီးအခွန်ရှောင်တွေကိုဖော်ထုတ်ရေးယူတာစံပြအခွန်ထမ်းကုမ္ပဏီတွေကိုကြော်ညာဂုဏ်ပြုပြီးစီးပွားရေးအခွင့်အရေးတချို့ပေးတာသတင်းပေးသူကိုကာကွယ်ပြီးရရှိတဲ့အခွန်နဲ့ရာနှုန်းလိုက်စုကြီးချီးမြှင့်တာတွေကိုပါတွဲဖက်လှုပ်ဆောင်တာစသဖြင့်အဆင့်လိုက်လှုပ်ဆောင်သွားဖို့အကြံပြုတိုက်တွန်းရင်ဒေါ်စိုးစိုးမြင့်မွန်ပြည်နယ်မျိုးသားလွှတ်တော်ကိုယ်စားလှယ်အမတ်12ရဲ့အဆိုကိုမိမိအနေနဲ့အလေးနဲ့ထောက်ခံဆွေးနွေးအပ်ပါတယ်ခင်ဗျာ